ကိုယ်စားပြီးတော့ဒီလိုမျိုးဝေါ်လေးပေါ့နော်ဒါဝေါ်ကကိုယ်မန်နျူရယ်ဆွဲလို့လည်းရတယ်ဒါမှမဟုတ်ဘောနော်ဝေါ်ကိုအလွယ်တကူနဲ့အမြင်နဲ့ဆွဲခြင်းနဲ့ဆိုရင်ဒီ2000ကျပ်ကိုရဲကဒီ2000လေးကို3000ပေါ့နော်ဒါ2000လေးပဲထားပါတော့နော် bit different type of particle ကတော့3မျိုးရှိရယ်ပေါ့နော် type 1 2 3 ပေါ့နော် အခု type 1 ကိုအရင်ဆွဲကြည့်မယ်နော် သူက တခါတည်းဒီပြဟာပြီးသားပေါ့နော် bit wall ဆိုတာနဲ့ သူက ဒီမှာဒါ wall alignment ပေါ့နော် alignment ကကျတော့ left center right ပေါ့နော် သူက left back ကပေါ့မလား center ကပေါ့မလား right ကပေါ့မလား ဒါလေးတော့ဒီမှာပေါ့နော် ဒီဟာက အကယ်၍ right ကတော့ကြည့်နော် အခု ကိုကအကယ်ပေါ့နော်ဒီဒီအောက်တိုင်းပေါ့နော်အောက်တိုင်းရနေပြီးတော့အပြင်ကိုမထွက်ချင်ဘူးဝေါ်ကိုဆွဲမယ်ဆိုရင်ဒါကတော့အကယ်ပေါ့နော်ဝေါ်ဆွဲမယ်ဆိုရင်ဒါဒီလိုမျိုးဆိုရင်ပို့ပြီးတော့အဆင်ပြေရပါတော့နော်ကိုကဒီမှာဆွဲမယ်ပေါ့နော်ဒါကိုဟောချောက်လောက်မှာပဲထားလိုက်ပါတော့ ဒီတော့ခုခွဲကြမယ်ခွဲထားလို့ရတယ်ဒါမှမဟုတ်ဒီတိုင်းမဲ့ထားကြမယ်ထားလို့ရအစောဒါကိုပလန်မဲ့ထားလိုက်ပါတော့နော်โอเคဒီတချို့တွေတချို့ဝေါ်တွေပေါ့နော်အကဲအကွေးတွေပါလေဆိုတော့ဒါကဆွဲလို့မရအောင်ဒါလေးတောင်းနဲ့တာမန်နော်မယ်ဝေါ်တွေဆိုရင်ပေါ့နော်ဆွဲလို့ရမယ်ဒီဝေါ်ဒီဝေါ်မှာအခုလက် ไรก็ไปตัวที่มาพลัสปုံစံအပြားလေးတွားတယ်ဆိုရင်ဒါပရိုဖိုင်းဝင်နေလို့เนาะခုနကပရိုဖိုင်းဆန်းလာလို့ဒီကပရိုဖိုင်းเนาะဒါဆောက်လာမှပြသွားပြီနဲ့ဆေးပြီးခရီးဝအဲ့ဆိုရင်ပရိုဖိုင်းမပါဘဲနဲ့ရမယ်ဒါအခုဒီကไรท์ဘက်ကနေတွားတာပေါ့เนาะ ตัวดาวอโหดีวอลไลน์ปอนเนาะดีไลน์อ่ะบลูซွဲထားလဲနေမူတီးတာပေါ့เนาะဒါဆိုရင်အလွယ်တကူဝေါ်လေးရပါပြီเนาะဒါဆိုရင်တော့ပို့ပြီးတော့သူကအဆင်ပြေတယ်ဒါကအော်မျိုးလုံးဖြစ်ပေါ့เนาะဒီကျတော့အာကီရယ်ဆိုရင်အော်တိုကတ်နဲ့ဒီဒေးဆွဲတယ်ပလန်ဒီဒေးပေါ့เนาะရှော့ဒရိုင်းနေရောနောက်ပြီးတော့ဒီဇိုင်းဒီဗလော့မန့်နေရောအဲ့ဒီဆွဲတယ်ဆွဲပြီးတော့ဒါစကက်ချပ်မှာမော်ဒယ်လင်းလုပ်တယ်
swear to no. Autocad plan, if you don't want to get a car, go on, swear to see me, no. Pidae, number two, bono, big wall of lime, but pidae, two day, right, got it, domino. Boy, a thickness garro, tall amount of talent, no. Boy, a high gar, not I miss, save it, talent. Hope you all done it, what do my bonnie a car, yell, was in the day, the two. ว่าดีมากเนาะถ้าจ้ารอถ้าก็ยาตัวเพียงดีปอนเนาะเลมาเฟรมมิ่งนี่เนี่ยวูเนี่ยคุณน่ะเปล่าตรุอะแต่ลงสนิทแท้ดาปอนเนาะเปียนี่ก็ไปดิเป้พุบยาอีกแกแม้อุมาจิเซนพุบตอละกาปอนเนาะถ้าวอลด์ชื่อชื่อหาดิชื่อปอนเนาะตะชู่อินดิก็หลุดได้ดูซื้อ3 เลยมั้ยถ้าถ้าสุแล้วกูถ้า3ปอนเนาะไทป์3 sorry
wall thickness ကိုတော့6လက်မှာ तू อ่ะတစ်ခါတည်းပြင်ပြီးွားတော့လေ तू อ่ะไล่ကြည့်လို့ရတယ်เนาะ wall height က10ပဲတွေ့တယ်ဒါရတော့ step 2ကတော့ဒီသူ့ရဲ့ normal အတိုင်းပဲသွားလိုက်မယ်ဒါကိုဒီဇိုင်းဆွဲပြီဆိုတော့မှဘယ်လောက်ထားအောင်မလဲဘယ်လိုမျိုးလဲဆိုတော့ဒါဆွဲပြီဆိုလဲလာမေးလို့ရတယ်เนาะ glue fiber တော့လောက်အောင်ဒီ glue ကနေတော့လောက်အောင်မေးလို့ရတယ် message page messenger တော့လောက်အောင်เนาะ create wall လုပ်လိုက်မယ်ဒါလေးကတော့အလိုသဘောတရားလေးရေဆိုတာအမှန်ပြပါပေါ့နော်တချို့ပါလေးရတော့โอเคဟုတ်အဲ့မှာပထမပုံစံတိုက်ကလေးကိုပြန်သွားမယ်เนาะအဲ့မှာသူကဘယ်လိုလုပ်လို့ရလဲဆိုတော့ big wall မှာသူက setup profile ဆိုတာရှိတယ် setup profile ကဒီမှာချက်ဆွဲထားတယ်လို့ပဲသူကဒါတချို့အိမ်လေးတွေမှာပေါ့နော်အခုနောက်ပိုင်းတော့မဆွဲဥပမာဒီ plane လေးရအပြင်လေးတွေထွက်နေရတော့ design ပေါ်လာတော့လကောင်းဒါကဟိုကပလင်းဒီဇိုင်းလေးကိုရေဝတ်လို့ဒါမှမဟုတ်ဒီဇိုင်းလေးလိုချင်လို့ဆိုပြီးတော့တုံးနေတာပဲပေါ့နော်ဆန်တဲ့ profile မှာတစ်ချက် SYT ပေးမယ်နော် SYT ပေးပြီးသွားရင် big wall ပဲပြန်ပေါင်းမယ်ခုနကပြင်ထားတဲ့ပုံစံဒါခုနကကျေပထမဆုံးစပြတယ်လို့ပဲအဲ့မှာ profile ဝင်နေတော့အကဲ profile မဝင်ကြဘူးဆို clear profile ပြန်လုပ်ပေးရမယ်เนาะသူကပထမဒီ type 1မှာပါတယ်เนาะဒီမှာသူက profile xy plane ဆိုပြီး xy နေ့ချိပေးရဒါခုန setting အတိုင်းပဲဆိုတော့မပြင်တော့အောင်เนาะ save 6လက်မှာเนาะโอเคตัวดีโลเล่ป้อมเนาะถ้าတော့กูอ่ะအပေါ်အောက်ကတော့กูอ่ะกูတစ်ချက်ချိန်ပေါ့เนาะဒါတော့ပလင်းဖြစ်တဲ့ခါကျတော့ तू อ่ะဒီမှာအောက်ကြပါမယ်ဒါပေမဲ့กูอ่ะပြန်ပြီးတော့အပေါ်တင်နေရအောင်เนาะဒါတွေอ่ะပြောင်းလို့ရအောင်เนาะ